အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရပြီကြိုဆိုပါတယ်ကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာဆိုရင်ကျွန်တော်တို့ခုလောဆယ်ဒီ Segwit လေးတွေမှာပေါ့နော်ကိန်းဂဏန်းတွေကိုကျွန်တော်တို့ကအချိန်တိုအတွင်းမှာအများကြီးကျွန်တော်တို့ဖြည့်လို့ရတဲ့ဒီကိုမျှဝေပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာတစ်ခွက်ချင်းစီပေါ့တကယ်လို့ကျွန်တော်တို့ကလိုအပ်ချက်အရာပြောတာပါပုံမှန်အပြည့်ဆိုရင်တော့ကျွန်တော်တို့မလိုအပ်ဘူးပေါ့တကယ်လို့ကျွန်တော်အမှတ်စင်းတွေပါတွေထည့်တာမျိုးဆိုလည်းသူဆိုင်ရာကိုပဲထည့်တယ်ဒါမှမဟုတ်ကျွန်တော်တို့ကဒီငွေကြေးနဲ့ဆိုင်ရာဒါမှမဟုတ်စင်းစရာတစ်ခုခုလုပ်တဲ့ဆိုရင်လည်းသူဆိုင်ရာပဲထည့်တာပါသို့တော်လည်းပဲကျွန်တော်တို့ကကိန်းဂဏန်းတစ်ခုကိုလိုအပ်ချက်အရာကိန်းဂဏန်းတွေကိုချိန်တိုတွင်ဖြစ်ကျင်တယ်ဆိုရင်တော့ကျွန်တော်ခုပေးတဲ့နေရာအလွယ်တကူနဲ့ဖြည့်လို့ရတယ်ပေါ့နော်โอเคအဲဒီကကြတော့ကျွန်တော်တို့ဒီနေရာမှာဖြည့်ကျင်တဲ့ segwit တစ်ခုကိုမှမောက်ကိုဆက်စလက်တာပေးပါကျွန်တော်ကတော့ဒီထိပ်ဆုံး segwit မှာထားလိုက်မယ်ပေါ့နော်အဲဒီမှာထားပြီးသွားတဲ့အခါကျရင်သူ့ကိုရေးရမယ့် formula ကြတော့ကျွန်တော်တို့ equation ရေးမယ်ပြီးရင်ကျွန်တော်တို့ RAND run between ပေါ့ဗျာနော် run between ဆိုတာရေးပြီးရင်တက်ကီတွန်းလိုက်အဲ့တော့ဒီ run between formula မှာဆိုရင်သူက bottom ရှိတယ် top ရှိတယ်ပေါ့နော်အဲ့တော့ bottom ဆိုတဲ့နေရာမှာတော့ကျွန်တော်တို့ကအငယ်ဆုံးကိန်းဂဏန်းကိုရွေးချယ်ရမယ်ဒီနေရာမှာကျွန်တော်တို့ကဘယ်လောက်ထိပေါ်ထားစေခြင်းလဲပေါ့နော်တကယ်လို့ကျွန်တော်ကဒီနေရာမှာ100အတွင်းဆိုရင်ဥပမာ30ရပြီးတော့90အတွင်းအဲ့ဒီလိုမျိုးလည်းထားလို့ရတယ်ဒါမှမဟုတ်ကျွန်တော်ကထောင်ဂဏန်းအနေနဲ့ထည့်ခြင်းတယ်ဆိုလည်းထောင်ဂဏန်းပေါ့နော်အဲ့တော့ကျွန်တော်ကဒီနေရာမှာအနည်းဆုံးကိန်းဂဏန်းကို58လို့သတ်မှတ် bottom အနည်းဆုံးအောက်ခြေပေါ့နော်ပြီးရင် comma တစ်ချက်ခံလိုက်comma ထားပြီးတဲ့အခါကျရင်တော့ကတော့ကျွန်တော်တို့အများဆုံးကဘယ်လောက်ထားမလဲဆိုတော့ဒီနေရာမှာကျွန်တော်တို့850ထိထားမယ်နော်850လို့သတ်မှတ်လိုက်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာဖွင့်ပြပေးပြလိုက်အောင်မယ်ဒါဆိုရင်ကျွန်တော်တို့က run between formula ပြီးသွားပြီပြီးရင်ကျွန်တော်တို့အတာခေါက်လိုက်ဒါဆိုရင်ဒီနေရာမှာသူကကိန်းဂဏန်းကိုမူတည်သတ်မှတ်ထားတာတော့ပေါ့ဘူးเนาะ620ဆိုတော့သူပါဘူးဘယ်လိုသူ formula ရဲ့သဘောတရားရပါเนาะတစ်ခုခုကိန်းဂဏန်းတစ်ခုခုကိုထည့်ပေးလိုက်တာဖြစ်ပါတယ်အဲ့တော့မှကျွန်တော်ဒီဘက်တဲကိုဆွဲမဲ့ဆိုညာဘက်ပေါ့เนาะတဲကိုကျွန်တော် call roll လိုက်ဆွဲလိုက်ဒီထဲမှာသူပါဘူးအဆင်ပြေတဲ့ကိန်းဂဏန်းတွေကိုထည့်ပေးသွားတာဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့ကအောက်ထဲကိုထပ်ပြီးတော့လိုချင်တယ်ဆိုလဲအောက်ထဲကိုကျွန်တော်ထပ်ပြီးတော့ formula ကို copy ဆက်ချလိုက်ဒါဆိုရင်တော့ကျွန်တော်ဒီထဲမှာခုနကျွန်တော်တို့ရေးပါတယ်တဲ့58ပေါ့နော်ဒီနေရာမှာဆိုကျွန်တော်ဘယ်လောက်ထည့်တယ်ဆို58ကပြီး850အတွင်းမှာရှိတဲ့ကိန်းဂဏန်းတွေကိုအော်တိုဖြည့်ပြီးသွားတာဖြစ်ပါတယ်โอเคအားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3ကို88391111ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတ်ဆင်နဲ့ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC Computer Online Training ဆိုတဲ့ page အမိတ်ဆင်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ